စိန်ဝင်းဘူမိဗီရာ၏ပြည့်ဖြူပိုင်ရုပ်ရှင်ဂီတအင်အားစုမှမူပိုင်ထုတ်လုပ်ပြီးရန်ကုန်ကိုယ်စားလှယ်အဖြစ်ညွညူတေးဖြန့်ကြီး၏151စူးလီဖျားလန်းရန်ကုန်မြို့ကဖြန့်ချီမှာဖြစ်ပါတယ်ချစ်စွာသောနားတော်တာဆင်သူပေါင်းတို့ခမကျွန်တော်စာရေးဆရာမင်းသိန်းခါရဲ့ဝတ္ထုကိုစာရေးဆရာဒါရိုက်တာမောင်နှင်မျိုးကြည့်ကြပြီးမောင်တဲကြည်မူပင်ကဇန်ညွန့်ရေးဖွဲ့ကမောင်ပွင့်မြူစီစဉ်တင်ဆက်မဲ့ Professor Dr. စိတ်ဘွားဇလန်းမှာအဓိကဇက်ဆောင်စိတ်ဘွားဟာဆိုရင်မောင်တန်ဟိတ်ခေါ်မြန်ရာဇာတာတေဆိုသူရဲ့မြောက်မှာထားရတဲ့မယားနဲ့တစ္ဆာပေါက်တငယ်ချင်းကိုလက်စားချေတပ်ပြတ်ဖို့အကြံပေးခဲ့မှုနဲ့ထောင်ဆယ်နှစ်ကြာခဲ့သူဖြစ်ပါတယ်။စိတ်ဘွားဟာတောင်ကုန်းနတ်ကြီးတရာအနီးမှာရှိတဲ့ပေါ်ရီတာရာတင်ဆိုင်ကုန်းကသူ့ဘာယာဇာတအုပ်ဖြစ်ပေမဲ့1818ပြင်အင်္ဂလိပ်စာနဲ့အထွေထွေဘဟုတုတ္တများကိုကျွမ်းကျင်ပိုင်နိုင်စွာလေ့လာတတ်မြောက်ခဲ့ပါတယ်။စိတ်ဘွားထောင်ထဲမှာရှိတဲ့ဒီနေ့မှာသခင်ကြီးတို့တထေတို့ဖြစ်ပညာရမန်နေဂျာတို့အကြီးအကျယ်အငင်းဘွားအဖြစ်ထုတ်မြရတယ်။စကြဝဠာအတွင်းမှာရှိတဲ့ရုပ်ဝတ္ထုတွေဖြစ်ပေါ်လာပုံနဲ့ပျက်စီးသွားပုံအကြောင်းအရာရဲ့စော့ချက်ကိုသူကဖွင့်ထုတ်ပေးနိုင်တဲ့အတွက်ထောင်သားအားလုံးကသူ့ကိုနာမည်ပေးလိုက်တာကတော့ Dear listeners, I am Professor Dr. Sait Bwa. Professor Dr. Sait Bwa.Tate, naya ga tate, luda muti se ya chanyan go pere, tango di ya ye tuba ya sa, seipwa, seipwa. Migi miya ye, nozaga, hacho seipwa, chitidana sa pwa, pili ya pwa, siye la chitin, tuye nem cha, yin sa inga le tuwe, keke cho lwa,Satya Guba, Saint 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 Guba,ပဲဆုံးဘူးသူတကြွယ်ဝါရင်တွေ့ပြိုင်ပဲရှာတောင်သူလုံးရဲ့မိမဆရာကြီးလားလောကတကူရဲ့အင်မွန်တက်ကိုခံရတဲ့ဂုံပုံစကားစိတ်ခွာစိတ်ခွာစိတ်ခွာပရိုဖက်ဆာဒေါက်တာစိတ်ခွာပရိုဖက်ဆာဒေါက်တာစိတ်ခွာပရိုဖက်ဆာဒေါက်တာစိတ်ခွာပရောဖက်ဆာဒေါက်တာစိတ်ဘွားထောင်ဝလွတ်ပြီလေကွာသွားနှုတ်ဆက်ကြပရောဖက်ဆာဒေါက်တာစိတ်ဘွားပရောဖက်ဆာဒေါက်တာစိတ်ဘွားဆရာကြီးပရောဖက်ဆာဒေါက်တာစိတ်ဘွားကျွန်တော်အားလုံးနှုတ်ဆက်ပါတယ်ဒီငါနှုတ်ဆက်တဲ့ဘယ်သူတွေတော့ကွာကျွန်တော်တို့မိလာဘုရားပါပေါ်မှုနဲ့ကြားလာတဲ့လူတွေပါဆရာကြီးမင်းတို့အားလုံးသခိုးတွေကြီးပဲပေါ်ဟုတ်ပါတယ်ပရောဖက်ဆာကြီးဟေးသခိုးဆိုတာလူတွေကြောင့်ပေါ်လာတဲ့ရှေးဟောင်းအသက်မွေးရောင်းအလုပ်ကြီးဖြစ်တယ်လေကွာအဲ့တော့ခိုးချင်ခိုးကြပါကွာဒါပေမဲ့ကိုဖြစ်ကိုခါလိုက်မယ်ဟေးဒီကတခိုးဆိုတာကပုဂ္ဂလိကပိုင်ဆိုင်စနစ်ကိုခင်မမိတဲ့အနေနဲ့စัจကျင်ရတဲ့သူဖြစ်တယ်လေကွာအဲ့တော့ကိုဖြစ်ကိုခါရကိုဖြစ်ကိုခါဆက်လို့ဆက်လို့ဟာချောစိတ်ဘာအသက်တရာအနာမရှိတဲ့
လူကလေးတို့ဘာဖြစ်လို့ရံဖြစ်ကြတာလဲအကျွတ်တော့လူကလေးမဟုတ်ပါဘူးလူကြီးလူကြီးမလို့ခင်ဗျားတို့ကထောင်ချခဲ့ရပဲထောင်မှန်ကြီးရဘာဖြစ်လို့လူကလေးလို့ခေါ်ရလဲကျုပ်မချိုက်ဘူးမခေါ်ပါနဲ့တော့ကောင်းပါပြီလူကြီးမင်းမောင်မင်းကြောင့်ထောင်ဆူသွားပြီအထောင်ဆူရဆန်းသလားထောင်ထဲကလူတွေအားလုံးဟာလူစိုးတွေစုထားတဲ့နေရာပဲအဲ့တော့ဆူမှာပေါ့မောင်မင်းကိုပြန်ဖမ်းရမယ်အပြန်ဖမ်းအောင်မကလို့တစ်သက်လုံးမထားလိုက်ကျုပ်ကနေမှာကျုပ်တို့အင်္ဂလိပ်တွေဟာအလွန်ပဲစီကံရှိကြတယ်လူပြည်တဲ့လူကိုအပြစ်မရှိပဲပြန်မဖမ်းဘူးဒီတော့မောင်မင်းဒီနေရာကအများဆုံးထွက်သွားဖို့ကြုံလိုလားတယ်ကျုပ်တို့ဗမာလူမျိုးတွေကအလွန်တောင်းဆင်ကြည့်ပါတယ်ထောင်ထဲမှာဘလောက်ပဲဒုက္ခဖြစ်ဖြစ်ပြန်ဝင်ဖို့နည်းနည်းမှမကြောက်ဘူးကျုပ်ကိုသွားစေချင်ထောင်ပိုက်ကားနဲ့လိုက်ပြီးတော့ဘုရားဝင်ပို့ပါလားထောင်ပိုက်ကားဆိုတာအရာရှိကြီးတွေစီးဖို့ဖြစ်တဲ့ဟာဟာအရာရှိကြီးတွေဆိုတာလေရှိပါတော့ဖင်လှမ်းပြီးပါရတာပဲမဟုတ်လားကျုပ်တို့လည်းဒီလိုပဲဖင်လှမ်းပြီးရှိပါတဲ့ကောင်တွေပဲအတူတူပဲမလားဆရာကြီးပရိုဖက်ဆာဆေးဘွားမတိုင်းအောင်လို့ကောင်းပြီဘာလို့ရဲအောင်လဲကဲမောင်မင်းမောင်မင်းလူတွေဟာမောင်မင်းရဲ့အမိန်နဲ့ကျုပ်ကိုပါရိုက်လိမ့်မယ်ဒီတော့ကျုပ်ကားနဲ့ပဲဘုရားကိုကြွားပါတော့မောင်မင်းလူကလေးလူကလေးမဟုတ်ပါဘူးလူကြီးကဲကျုပ်သွားမယ်အားလုံးပဲသွားမယ်ဟေးဆရာကြီးအောင်လုပ်ကြပါလေထောင်ဆိုတာအဆုံးအမရက်စက်တဲ့စာသင်ကျောင်းကြီးပဲကိုစိတ်ဘွားကိုတွေ့ကျင်တော့လာပြီးစောင့်နေတာဟိုဟာလို့ဇာပလင်းနေမှောင်ကိုကဲစူဇာမောင်ကိုကြည့်ကိုတွေ့ကျင်တဲ့ကိစ္စကဘာလို့ဒီလိုပါကိုစိတ်ဘွားအမ ्या ဟာအကြံဉာဏ်ကောင်းတဲ့လူတယောက်ဖြစ်ပါတယ်ဟုတ်ကဲ့တတိပြတ်တိနဲ့လည်းပြည့်စုံတယ်ဟုတ်ကဲ့စိတ်စေရနာလည်းကောင်းတယ်ခမ ्या လိုလူမျိုးကိုကြုံအနေနဲ့ကြိုးစင်မပို့ကျင်ဘူးဒီတော့ခမ ्या ကလည်းကြိုးစင်တက်ရမယ်အလိုမျိုးမလုပ်ဖို့မှာကျင်တာပါပဲဟာခမ ्या ဟာကြုတ်ကိုကြိုးစင်မပို့ကျင်လို့လာပြီးသတိပေးရမှာဟုတ်ကဲ့လားကြုတ်ကပလိတ်တီဆိုရင်တရော့ကိုကြုတ်ကအော်လုံးနာနေတာဗျဒါမဲ့ကိုနှစ်မောင်ကိုတော့လေးစားပါတယ်လေခမ ्या ကိုကြုတ်နေတဲ့တင်းချိုင်းကိုမပို့ကျင်ပါဘူးဒီတော့ခင်ဗျားလည်းဆင်ញင်ပြီနေပေါ့ဗျာလူအဖွဲ့စည်းကတတ်မှတ်ထားတဲ့ဥပဒေကိုတော့လေးစားသင့်ပါလေကိုစိတ်ပေါ့ဟာဗြိတိရှားနေချက်သမားတွေကကျုပ်တို့ဗမာလူမျိုးတွေကိုကျုံပြဖို့လှုပ်ထားတဲ့တရားဥပဒေကိုကျုပ်တို့ကလေးစားရမယ်လားဟမ်အဲ့လိုလေးစားရမယ်ဆိုရင်ကိုယ့်ကိုချီနှောင်မဲ့တန်ကျိုးကိုတန်ကြီးမတက်အောင်ရင်နံတုပ်ပြီးသူရှိနေတော့မပေါ့တရားဥပဒေဆိုတာကလူသားတွေနဲ့တည့်တက်ဆိုင်တယ်ကိုစိတ်ပေါ့အစိုးရဟာဥပဒေကိုစောင့်ရှောက်ပေးရတဲ့ဥပဒေရဲ့ဒလွန်တစ်မျိုးသာဖြစ်တယ်ဥပဒေဆိုတာမရှိဘူးလို့ခုနှစ်ရက်လောက်ဥပဒေကိုဖျက်ချစမ်းမှာမတရားမှုတွေဟာမရေမတွက်နိုင်လောက်အောင်ဖြစ်လာလိမ့်မယ်ကိုစိတ်ဘွားအာကိုနေမခမရလောမန်ပဲလောမန်ကြီးကိုဗျလူတွေရဲ့ပဂရိသဘောကရာဇဝတ်မှုကိုကျွလွန်ခြင်းလို့မဟုတ်ပါဘူးဘယ်သူမှထောင်ထဲမှာမနေချင်ပါဘူးကျိုးစင်လည်းမတက်ချင်ဘူးမလွှဲတာလို့ကျုပ်တို့ဟာရာဇဝတ်မှုကိုကျွလွန်နေရပြီဆိုရင်ခမရအနေနဲ့ကျုပ်ကိုကျိုးစင်မပုတ်နိုင်အောင်ကျုပ်စီစဉ်ရမယ်ဘယ်လိုများစီစဉ်မှာလဲကိုစိတ်ကွာအာလွဲပါတယ်လွဲပါတယ်ခင်ဗျားကိုကျုပ်ကတင်းချိုင်းကိုပုတ်လိုက်ုံပဲရှိမှာပေါ့ဖြစ်နိုင်ပါမလားကိုစိတ်ကွာဟာကျုပ်နာမဲ့စိတ်ဖွာပါဒီကလည်းနှင်းမောင်လေစားပလင်းနှင်းမောင်ပါခင်ဗျားနဲ့အတူကိုအောင်တင်းနဲ့ CID စုံတော့တွေပါသေးတယ်မလားခေါ်လိုက်ပါလေခေါ်လိုက်ပါဩတဲလင်းတဲ့လူပါလားလာကြပြုကိုအောင်တင်းတို့စုံတော့ကြီးတွေကိုယ်တိုင်လာပြီးတော့နှုတ်ဆက်ကြတဲ့အတွက်ကျုပ်ကနှုတ်ဆက်တယ်လို့နဲ့မြင်မှုတော့အောင်ကြည်ထားကြတဲ့အတွက်ယေရှုတင်ပါလေတကယ်တမ်းကျတော့ဟာခမရတို့ကသာကျုပ်တို့ကိုယေရှုတင်ရမှာဘာဖြစ်လို့လဲဟာကျုပ်တို့လူစိုးတွေရှိနေလို့ခင်ဗျားတို့စုံတော့တွေရှိနေတာကိုဒါကြောင့်ခမရတို့မိမတွေကကျုပ်တို့ကိုယေရှုတင်နေရမယ်ကိုစိတ်ဖွာပြောပုံကလူစိုးတွေဟာပလိတ်တွေကယေရှုရှင်လို့ပြောချင်တာပေါ့အထာဘောကလူဒါဘောကိုလူဒုံမွေးတော့ဘူးနော်ဒုံမွေးတော့ဘူးလူတွေအားလုံးဟာဥပုသ်စောင့်နေရင်ခင်ဗျားတို့အလုပ်ပြုတ်ခင်ဗျားတို့ကခင်ဗျားတို့ရဲ့အလုပ်ရှင်ဟာတင်လန်ပြည့်ရှင်ပြင်မာကြီးနဲ့စုံတော်မင်းကြီးရှာတိုဝဲလိုပဲထင်းနေကြတာခက်တယ်ဗျတခိုးကလေးတွေဂျပိုးလေးတွေဓမိန်စုပ်ရုပ်တဲ့ကောင်လေးတွေကအစလူစိုးကြီးတွေအဆုံးခင်ဗျားတို့ရဲ့အလုပ်ရှင်အစ်ပဲစိတ်တမဆိုးနဲ့နော်မဆိုးပါဘူးဆိုးပါဘူးဟာဟာကျုပ်ကတကယ်တရားကိုပြောနေတာပါကဲဟိုမှာရထားလိုက်ထွက်တော့မယ်
จ้าตัวพี่ดูลูเรียกอารมณ์กูบุษเต่าเนี่ยเปลี่ยนสุรามันลูรอมาตั้งตั้งไงนาจีริกาตั้งยังงูเลยโอ้กูติดดิฟันแต่งติดดิพระรักก็ตัวเด็ดสีกันนี่บ้าละเดี๋ยวสักตัวอเมนเป่าดูว่าเบื่อชาบีเชื่อเราหน้าช่างเชื่อกี่งูยังเนี่ยไม่ช่วยเพื่อนสักกูฟันนี่แหละมาดูมีอะไรบ้างดิแม่น้องยี่ดิแม่น้องยี่เอ๊ะปากกี้จะเลิกวะมาตายจ้วยทวินดูบุษย์เนาะนี่แหละนานาอีกวันจะเช็มมาลากันบ้างดิเชิงก็จะนานาอีกวันไม่เช็มโม่ป้าบุกมา จ้าเลยตุบายาซาบ้าเจ้านำมาสิพ่อลูกเข้ามาเลยอ๋อตุบายาซาเจ้าแล้วไม่เสร็จแล้วโม่ป้าบุญน้องจีเจ้าก็หอยตีนยังกับตุบายาซาโม่ป้าป้าป้าเลยข้ามยาละดีตีนยังกับตุบายาซาฮัลโหลเข้าไปเลยข้ามยาเจ้าเชื่อลูกจีด้วยเปล่าตีบีมาเลยเสียดียวตุบิข้าวยังลงตะเต้เนี่ยคู่เลยตุบายาซาตุบิข้าวปนิมาเลยโม่ป้าบุญน้องจี เจ้าว่าตุบายาซาดูโม่ป้าบุหอยตีนยังมันนี่ตัวเร่ตุบายาซาใช่พ่อบ่ขมยามีอย่างนี้ตีนยังกูเนี่ยมาชีเร่กูรู้ฮะเป็นคู่ชีเร่สุดละจุ๊บจุ๊บยามเนี่ยฮะแต่เนี่ยนี่ซ้ำเอาโอเคจุ๊บตีนยังมันนี่ก็ได้เส้นเลือดชีวีบ่ขมยาก็เปรี้ยงอ่ะตีนยังมันนี่ก็ได้โอ้เงี้ยเงี้ยก็ได้ก็ตีนยังมันจุ๊บนี่ก็ได้บ่ลุงก็ได้เส้นนี่ก็มาลูกตาหมูมาจ้าว่าสูบีร์ท้องจ้าตัวละดิฮ่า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 จ้าวี ตุบายาซาสุระเนเนียยาอารมณ์ยุ่งหอบตุบายาสุระก้องโนยาซาสุระเป็นยังดีรอตุบายาซาสุระก้องโนเป็นยังอยู่อะไรแบบนี้เนี่ยแต่ชาเป็นยังดีกว่าไม่จีน่าลูกปงกันไม่ลูกชีเจนชีเมอ่ะตีก้องเรียกปงกันเป็นยังลูกเด็กอารมณ์การ์ดไม่จีน่าลูกปงกันไม่ลูกไม่ชีวิตตีกูหันใจเลยลูกเนี่ยดีรอก้องเรียกลูกเส้นเนี่ยลูกอ่ะเสียใจกันละขมยาเส้นเนี่ยน่ารักบ่เข้าใจ บ้านเราเนี่ยสัวลักษณะลูกดอมะยอมมีแต่แทงทองใจตะขาเนี่ยลูกผิวเนี่ยคุณลุลลุลลาบีเส้นตามนี่เนี่ยลูกลุลลุนี่เนี่ยลูกยาวมาทองเส้นเนี่ยจ้าตัวเลยสัวตะขาเนี่ยลูกจุดตัวเส้นน่ะพ่อหูละอืมอืมลุลทองจ้าเลยด้วยที่ลูกอะเจ้าผิวตัวเปล่าเลยพะล่ะขมยาคุณยี่ปีเราลูกลุลลุไปไหมสัวยังขมยาเนี่ยที่เนี่ยมันนี่กูไม่รู้มันจะกูฮ่าชิวมาชิว ขมยาวเวซุเคยเป็นยาเอาไหมขมยาจะรักกูสิว่าพี่เนี่ยบุญยาเลยโอเคต่อสู้มีสองมีหนึ่งอ๋อทีนี้ฮะเจ้าอย่าบูมีเนี่ยตัดชิดเลยถ้าเจ้าขมยาฟาดฟาดขมยาเล่นมาใครเจ้าก็มาไหมแกกูสิว่าเจ้าอย่าหน้าจีดกาเต็งยังอ่ะยังจ้าไปหรอกงมวยยังไม่ช่วยเพื่อนสั่งละก็ติดกองเลยสะพานเลยเอาไหมงมวยยังไม่ได้เนี่ย นโมยยิ้มนี่ไรเนี่ยเจ้ากวยตัวยี่ปอเนี่ยเจ้าผู้รู้เจ้าอยากการเนี่ยยังคงพยายามอุบัติสิ่งเหล่านี้ฮะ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 
ဝင်ပြီးမေးကြည့်ဦးမသမီးပြောစရာကြီးဘာဖြစ်လို့လဲပြရတာဟာအမိုက်ကျုံးတဲ့ကားကလူတယောက်ပွေချပြီးအမိုက်ကုန်လည်းပြင့်သွားတယ်ဗျာဟာအဒီလူကလည်းအိတ်နေတယ်ကဗျာဒါတော့ဆူညံနေတာတော့မနှိုးဘူးလားမျက်နှာကိုရင်နဲ့ပက်ပြီးနှိုးလိုက်တာဟုတ်ဟုတ်ဟုတ်ကလာကအိနိုးလာပြီတို့ဟဲ့ဒီပါဟဲ့ဟာအာကျောင်းတော်နဲ့ဘာဘာပြီးတော့ဝိုင်းကြည့်ရလဲဟမ်ဒါအဲ့ဒီမြင်လားမမြင်ဘူးလားခင်ဗျာဟောခက်တာမြင်ရတယ်ဟာကျုပ်ဘယ်ကိုရောက်နေရလဲခင်ဗျာရောက်နေတာဗဇွန်တော်ပန်းညာနဲ့ကိုရောက်နေတာဟာဘယ်ကဗဇွန်တော်ပန်းညာလဲဟာရန်ကုန်မှာဗဇွန်တော်ပန်းညာဒီတစ်ချမ်းတည်းရှိတာဗျာဘယ်ကဘယ်ကမလို့ရန်ကုန်ဟုတ်လားဟာအဲ့လိုအိမ်မက်မနေတော့ပဲလားအိုးကျုပ်အိပ်ပြောတာမန်လေးစီဗီတိုင်းကအိမ်မှာပါအဲ့လည်းလုပ်ပြီးရန်ကုန်ရောက်နေရတယ်ဟမ်မောင်ကြီးကမန်လေးကမဟုတ်ဘူးရကျုပ်ရန်ကုန်ကမန်လေးကိုခဏအနေသွားတာအိတ်တာကဘသူ့အိမ်မှာအိတ်တာလဲဗျမန်းလေးကကျုပ်အသည့်ညံ့ညလို့ခေါ်တဲ့မိမတယောက်အိမ်မှာပါဒမဲမောင်ရဲ့ဒမဲမောင်ရဲ့ဗျာဟောမှာတောက်ရဲ့ဥစဉ်ရှိတယ်ဟုတ်ကဲ့အဲ့ဒါမျက်နှာသစ်လိုက်ဟုတ်ကဲ့ဟုတ်ကဲ့မန်လေးမှာအိပ်ပြီးရန်ကုန်မှာမျက်နှာသစ်တဲ့လူကို
用盾别杀了哑巴哎。都搁那个什么乌鸦，啊，天的奥利巴了考的，叫什么飞啊？实在三十的，人家一般的，那天乌鲁伊的那边。哥是没必要的，明天的天咱们自己把的来。咱老中午也吧不？你不用再说人，哥是没家务呢，你也没要多少没？白露你也没来呀？你也没说怕来呗？丁建功来，丁建功。给。你看没睡几个就过来给你帮你。帮我给你帮你。等一下用我抓紧了吧。哦。但没等一下用我抓紧了别个抓下的嘞。等一下用抓紧了好。OK。等一下用抓紧了我妈咪也他当然。也他让人冒你来要把你。哦没了。听你的路路路上你那一多你要把了。呸别你哈里把了。就该都把他咋吧。当我等一下你比了我当我等一下我。哦哦。都把他咋的呀嘞说话不让你了。你也讲呀了。transfer 不好了transfer 不好吧不 dismiss from the service 呢拉拉吧啊老表拉拉哩但我今天嘛老弟回不了嗯哦但我今天我好厉害的小段 OK 但我没有看见高兴的把卡路西的 OK 但我老比可能家吧的哩啊结束的嘛的没说的那么的理财的谁老弟比较我把老公了啊，就过年别奶奶来家了嘞，过年别也嘛包。多阿姨啊，多阿姨，这点不是来个。给，过来吧，别米了，好哩个没水机过来，弄些板呢。给多阿妹呢？好个呀。有点看，大拇指你拿来来家包边。哦。咱们今年买水果来吃呗，包豆来吃呗，没打完留着嘞。没打了，搞烂烟，俺也弄俺几个，明来洗洗呢，啥点分了呀没？嘿嘿嘿，看伢也没打进，都弄俺分了嘛。为了明来个陪我啦，陪比着明来陪着个学个几年皮皮，分我肩膀也没扛啦。陪着陪起码的嘞。咱们就业名拉稀的，没打尖端住的龙岗分白嘛？等你把他的爸妈扭到不必理他嘛？嘿嘿，为了没那个我们陪着吧不？爸妈扭到那个在计划机都把子第二股呗，分开嘛了没错。你在网上那看面那么个不对吧？就那么乌兰路口吧嘞？啊，就那么个水泡吧？哦，什么水泡呢？喏，龙岗呀，恭喜哦，你太表叔的路了。都把伢子干啥呀？都俺也恭喜俺们嘞！哈哈，哥那个到了东北的了喂，白苗那个吧嘞？哦，就别个 DSM 这地上去说了呀，就别个你一个帮东东家伙办的不贴地的呀？他们看伢子在农村骗你的嘛啦？哈，当然不在乎，不在乎，苗有股票的，六马苗，七马油，所有事的不拉呀？啊，就个嘞，苗股票要没？嗯嗯。就婆个傻逼了，就去都把伢子没有呗。嗯，没个傻逼人，哇哇没哇哇，嘿人家那白娃是装逼了吧？到底路过就婆个傻路达，没那里。没个也是当那个，看伢婆个傻逼给他知道，哎呀妈，地圈都几万了，离啥玩的呀？离啥玩的？咱那公路个努力不啦？没努把乌呀，没努把乌。看见有人逗比把地撕下来哇！啊，过路个小孩逗几呗？路里个过路个不上台了，路经上路台了没不孬，咱们啥偏路台了？路里也没打过了，没领来人不过路，没打过那没的家，我别看啥嘞，老个上嘞，别么说这样泥巴过了，没领来人不？咱们啥路过路里面澳门的路了呀？嗯，苏州的就要的，小东啊的。亏了万岁爷嘞！我前两天谁看伢子来的？没来乌。啊，他们龙安我没有我们这边米的，就张妈妈。啊，阿妹嘞嘞，哥哥哥，跟老师给他进来吧啦。他大哥也没机会啊，大哥也没机会，也记大哥。罢了，硬拉个，硬拉个。啊，不是我，不是我，硬拉个不一样嘛。啊，看伢个叫狗嘞，叫个看伢。嘿嘿，大哥硬拉没关系啊，不要说。谁呀？好点，旁边皮皮包边，立马就赢你了。看伢硬拉个爷，看伢个硬是包爷，不一样没？怎么？看伢没你经验，就顾动了就标，是包边阿没？就个来看伢个设备没他经验，
ต้องลาจูบย้อมเลยดารองขมยากูเที่ยวเทมุเล็กขนาดเนาะไอ้นองเตเนี่ยคลีรีเนี่ยสุยเนาะน้ำขนาดมุยะตัวเราลาเร่ดารองซะเบ้ขมยาลูจินาอกงยามเลยฮอบีจูบลูจินาจูบย้อมเลยเนาะเที่ยวเลยขมยาหน้าตาขมยาลูบียามเลยอุตส่าห์กะนัมเบอร์เจ็ดพาร์ติชันฮะအခန်းကပေးရလိမ့်မယ်ပါတီရှင်ပါတီရှင်အခန်းကပေးရမယ်။အိုးဇရဆိုတာအခန်းကလို့မရဘူးဗျ။အမိသွယ်ပေးရမယ်။ဟာဇရမှာမိသွယ်လို့ပဲရမယ်ဗျ။ခင်ဗျာရေပိုက်နဲ့ရေရွက်ကန်လုပ်ပေးရမယ်လေ။ဩော်နွတ်နွတ်နွတ်ဇရမှာရေသွယ်လို့မရဘူးနော်။အိတ်ခန်းအဲခန်းဟမ်မိဖို့နဲ့မျက်နှာချက်မှာပန်ကာတက်ပေးရမယ်။ပြီးတော့ကအော်နော်မမရမရတော်တော်တော်ဘာမှမဖြစ်နိုင်ဘူးဘာမှမဖြစ်နိုင်ဘူးနော်။အိမ်ငါဘက်ကရပ်ပိုင်ခွင့်ဥပဒေရှိတယ်ဟမ်မရရင်ဝန်းလုံးငှားပြီးတော့ခင်ဗျားကိုတရားစီရင်တော်ပါတော့ဗျာတော်ပါတော့ကျုပ်အနူးညွတ်တောင်းပန်ပါတယ်သူ့ပရာစာကြီးရဲ့ချစ်ကြီးခိုးပါရဲ့တရောင်းစားဘဝရောက်မှတော့ရုံမင်းနဲ့မတွေ့ပြရစေနဲ့ဗျာဒါလို့ဆိုရင်လဲကို့လူကိုတနာလို့ခွင့်လွှတ်လိုက်မယ်ဟောဟူတော့မှသွားပြီးငင်းငင်းနေကျုပ်ဘိမ့်မှုစားလိုက်ဦးမယ်ဟမ်ဘိမ့်မှုစားလို့ကျုပ်ကိုလည်းနည်းနည်းကြွေးပါလားဗျာကို့လူတခြားမှတောင်းရင်ဒါလို့ပဲတောင်းသလားဟမ်ကျုပ်နားထောင်ပြီးပေးသိမပေးသိကိုစဉ်းစားမယ်အလုတ်သဘောအရပြောတာပါဆောင်းဆောင်ထိုင်ခေါင်းပေါ်လက်နှဖြောင်းတင်ကဲတောင်းပြီတော့ဒါလွယ်ပါတယ်ဗျာဟောနားထောင်ကြည့်တော့ကြည့်အကုန်ရအမကြီးတို့ခင်ဗျာဒီမှာအမကြီးမရှိဘူးကိုကြီးပဲရှိတယ်နှုတ်ကျိုးနေပြီဗျကိုကြီးတို့အမကြီးတို့ဆိုတဲ့အตาငါစိုးလို့ကောင်းတယ်ရတန်ဖြစ်နေပြီဗျစိတ်ကြိတ်ကျွန်မစိတ်ကြိုက်လीကျွန်တော်စူပါမယ်ဗျာကျုပ်စုံနေတော့နော်ခင်ဗျဘိမုတ်ကတော့မစားပါနဲ့မစားဖြစ်လို့လေဘာဖြစ်လို့လဲကျုပ်စုံနေတော့ခင်ဗျဘိမုတ်စားရင်ကျုပ်လဲစူပြီးရောခင်ဗျဘိမုတ်လဲကုံရောကျုပ်လဲငတ်ရောမဟုတ်လားဗျာကောင်းပါပြီကဲပြန်စူအကူကြီးတော့အကူကြီးတော့ခင်ဗျဘိမုတ်လေးနည်းနည်းလောက်တနာကြလားခင်ဗျဟိုးဟိုးမှားတယ်ဒီမှာကျုပ်တယောက်ပဲရှိတာအကူကြီးလို့ဆိုတဲ့သုံးနှုံးခင်ဗျမသုံးပါဘူးလေအဲအဲ့ဒါမှားနေတယ်အဲဒါပေမဲ့ခင်ဗျကိုကျုပ်သဘောကျသွားပြီအာတရောင်းစားအဖြစ်နဲ့တောင်းရတဲ့အထဲမှာဒီဘိမုတ်တချမ်းတောင်းစားရတာအခက်ဆုံးပဲဗျာခမင်းနဲ့ကျုပ်ကအဆွေခင်မွန်းဖြစ်ပြီဆွေခင်မွန်းပြီးတသွားရင်တယောက်ကိုတယောက်ကချစ်ချစ်ခင်ခင်လာလို့ဝင်ပြေသူချင်းမခွဲလောကရေကသမှုရနေဝင်မုတ်တခုရှိရင်အဖဲကိုကြွေးတရဲကိုသွေးတစ္စာပြန့်ဝင်မြစ်တာတန့်ခင်သိတူကိုသူဒုက္ခဥဒမြသူညီပြေရှင်းဓမ္မတို့တငယ်ချင်းနေဘယ်လိုလဲဒီနေ့ထွက်ပြီးမတောင်းတော့ဘူးလားဟာမိုးအေးနဲ့အေးရတာအရသာရှိတယ်ဗျမတောင်းသေးဘူးကျုပ်တော့ပြင်ထွက်ပြီးလက်ဖေးနဲ့ဘိမုတ်ဝယ်လိုက်ဦးမယ်ဗျာဟာမနေ့ကတော့တောင်းစားရင်ကျွေးဦးမှာလားအဲတောင်းအောင်တောင်းနေချိုးကြရင်တော့ကျွေးမှာပေါ့ကဲကျုပ်သွားပြီဗျာခင်ဗျာဘယ်လိုလုပ်ဦးမောင်းတာလဲဗျာကြည်စမ်းမအောင်တနာပါလေမြရဲ့ဟိုလူလိမ့်ပြတ်သွားတာပဲယူတော့ကလည်းအပြစ်တင်ဖို့ပဲတတ်တယ်ဒီဘက်မှာနွားရှိနေတယ်သူ့ကိုရှောင်လိုက်ရင်နွားကိုတိုက်မိမှာပေါ့နွားကဘာဖြစ်တယ်လဲမြရဲ့ဟိုဘက်ကလူပဲမထူပါဘူးကွယ်နွားကိုတိုက်လဲနွားရှင်ကိုယော်လိုက်ရုံပေါ့လူကိုတိုက်ရင်လဲပလိတ်ကိုပတ်စံပေးလိုက်ရင်ပြီးတာပဲဒါမှမဟုတ်ဒရိနာမဲတုံးလိုက်ရင်လဲပြီးတာပဲအောက်တန်းကလူတက်ပါကွာဟာဘယ်လိုဘယ်လိုပြန်ပြောစမ်းပါဦးနေစမ်းမအောင်မင်းတို့ကဘာတွေလဲကျုပ်ကိုအောက်တန်းစားလို့ပြောအောင်မင်းတို့ကဘယ်တန်းစားလာတာလဲရှင်မြင်နာနဲ့မသိဘူးလားအကျုပ်မြင်နာကတော့မင်းတို့ဟာမိမတယောက်တည်းဘာမှပုံမထူပါဘူးဟုတ်တယ်မိမတော့မိမပဲရှင်လို့အောက်တန်းစားယောက်ျားချက်တော့ကျမလို့အထက်တန်းစားမိမကပိုပြီးအဖို့တာနဲ့ရှင်ဟာမင်းကမင်းဘယ်လိုတန်းစားပဲဖြစ်ဖြစ်ယောက်ျားယူရင်မိမပဲကိုယ်ဝန်ဆောင်ရလိမ့်မယ်အထက်တန်းစားဖို့ဒီအလုပ်ကိုမလုပ်ချင်ဘူးလို့ညှင်းလို့မရပါဘူးယောက်ျားကိုယ်ဝန်ဆောင်ခိုင်းလို့လဲမရတဲ့အချက်ကမင်းတို့ထက်သားနေတဲ့အချက်ရှင်နော်ရှင်ဟမ်ဟာကျုပ်ပြောတာကမဟုတ်ဘူးလားတလားတချင်းယာတီသွေးလာရတဲ့ဒုက္ခကိုလေမင်းဟာမင်းပဲခံရလိမ့်မယ်ဒီချက်ဟာလေယောက်ျားဟာမိမတဲ့ตาတဲ့တစ်ချက်ပဲဒါနဲ့များဘာဖြစ်လို့ဘဝင်မြင့်နေရတာလဲတနာစရာကောင်းလိုက်တာကွာကြည်စမ်းမအောင်ရှင်ရလေးတော်တော်မရိုင်းနေလို့ဟာဟာလူတွေဟာမှန်တာပြောရင်မရိုင်းနေလို့ထင်ကြတာပဲကဲအမေကဒီတစ်ခါတော့ချက်နှပ်ပြလိုက်မယ်နောက်တစ်ခါဒီလိုပြစ်မှုကျွလွန်ရင်
จุ๊ยเฉิดซลุงกูเมี้ยเมซีชุ่นๆเล่เนี่ยจิ้บปีอะหนองผีปีนต้อมมามาจุ๊กก็จีนะเนี่ยเกตั้วรอ เสียกูเสียกว่าโยอุนัตติกูบ่แทนดิบาดิเนี่ยสิ้นซ้าနေတာလေอุนัตติဆိုတဲ့လူတယောက်ကြောက်ပေါ့ကွာအော်အော်ဒီလူနာမရေးတာကိုသဘောကျမိတယ်ဟဲ့อุนัตติဆိုတော့ကမရှိတဲ့လူတယောက်ကြောက်ပေါ့ကွာမစ္စတာ nobody လို့ခေါ်ရမှာပဲသူ့ဘဝမှာဘာမှမရှိတယ်လို့ပေါ့ဟောဒီအုပ်ကူမှာလဲဘာမှမရှိတဲ့အရာကိုရင်ညွှန်းတာပဲဆိုပါတော့ ဟုတ်တာပေါ့ဆရာကိုစိတ်ခွာရတကယ်တော့ကွာတို့တွေအားလုံးဟာမစ္စတာနိုဘော်ဒီဦးနတ်တီတွေပဲဟုတ်လားဟုတ်မွေးစားကာလကအမိဝမ်းကကျွတ်တုံးကတော့တို့တွေဟာဗလာကြီးလာခဲ့သလိုအေးကုလိုတင်းကြီးကိုနောက်ဆုံးပြန်ရောက်တော့လဲဗလာလက်ကြီးပဲပြားကြတာပဲမဟုတ်လားဆရာကိုစိတ်ခွာအေးဒီလမ်းကတခြားနာမည်တော့ရှိမှမထင်ဘူးဗျ ပဲရှိပါမလဲကွာတင်းကျိုင်းမှာရှိတဲ့လမ်းဆိုတော့တင်းကျိုင်းလမ်းပေါ့ကွာမင်းကလည်းမဟုတ်ဘူးပါဘူးအဲ့ဒါကိုပြောတာပေါ့ဆရာကိုစိတ်ခွာရဲ့အင်္ဂလိပ်တွေကဗမာပြည်ကိုတင်းပြီးတာနဲ့ရန်ကုန်မြို့ကလမ်းတွေကိုသူတို့ရဲ့စစ်ဘိုလ်ချုပ်ကြီးတွေနာမည်ကိုမှတ်ခေါ်တယ်လေအေးဒါလည်းဟိုစီလမ်းမောင်ခိုမာရီလမ်းနဲ့သူတို့နာမည်တွေကြီးပဲဗျာအဲ့ဒါဘာဖြစ်တယ်လဲကွာဟမ်
Kalau ni ramai jenah nampu, lahir. Hah? Jenah ini freezer langgu, mana mempi awam bila? Ha, dah lama suka. Piang ting, piang awam awe. Freezer langgu, ada tahu siapa gusi ku. Di tengah ini langgu we, aje piang me. Nampi atau patu, lebih ini ekhan di. Jenah gak di langgu, sefa ruklu, tiap mati lagi ya. England biasa, biar maji ku payum lah. Mepi to bau ya. Benny maji leh tercah main madu ini, bah ma pobi mepi tu jawa. Kau pun sama leh duka dulu, kan saya leh duka dulu juga. Mau lah. Sibok wa, sibok sibok. Tapi apa duka dulu, kan saya leh duka dulu juga. Tapi lomia biar maji ha, cediu piaku, minum harun leh tu, tetua biro ka pum esoyen. Tuhan harun lau sim mian bu sura. Tepat-tepat dua lima orang ini. Papi lulus ya si kuai. Oh, papi yang malay kuai. Memang ada kerja itu piang masih deh. Tangan kamu lepas kuai, tangan mampir bule kuai. Ah, yang jasa saya beri kuai pipi. Tuan ini mana? Ha, tuka piye maji beri usah. Oh, piye maji le memang mampu bule kuai. Hmm, memang yang mato asure si kanjeng teh mah. Tu le jom ini deh. Ha ha ha. Okey si kuai, okey. Tapi mana? Si kuai, tak ke piangnya si jiba bela. Okey, sekian. Thank you, thank you. Saya kau sih wahai, ni jenop panili lagi kau ni ada, atau lah tu aja. Oh, kau yang tahu mah, kau lah panili tu Mr. Olan sura sarang liu, tu je kau mula dia. Hakwa, mesti ada mobil yang mahabai kuah. Lama dulu belum babu. Pok dewi leh siaya. Babi lalu. Nau ni pung jana thau ni cipi jalan lek kama. Ah. Jasa tu yang siaya juga jodoh panik le. Kau ni gu tu polu tu si gaye. Nasi jasa tu ya kau ngah pinya cina ha. Bedu bawari mah mesti bepi masuk lu ya. Ho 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 ho. Toro lara kau kuah. Main biar dulu. Nau jasa tu mian jasa jalan lek kama. Jasa tu siaya. Mee leh aku ni tu, tu pot tu si ye? Oh, tu ruye kau nu cete mah, ruye kau ni ni. Tapi lu leh siapa? Ha, mee nama jang bokwa. Ha? Ista ulang sura sahu, pah mee. Nasi asli loga, memang nengah matu bawa zalungan satin loga inari ha. Ingle lumiu ruhi lu. Yasun siari tu ibi loga, patan di nyali mili. Iya, dah leh kau dah leh. Yasun siari gua tenalu, mihiro bau. Dah leh siapa siapa? Parungwa. Jenama ini mah, jumi mah kau mula.
Belo memang memang yang lucu naro. Masu maciu, mana ini memi, maciu maciu. Tapi cakap balut deh, memi. Biro, naran pawo, nyalung piu piu, nyakong wek kong kong, memi tiada lucu naya. Era memi memetui daru lah. Biro biro ada jahil siapa? Sekolah ini masa cukup deh. Tu nama ga, ma itang lu kore. Ayuh lu gua. Nino mengelar sama ngakonlu lepas. Siapa sih gua lepia? Sih gua niat orang. Ha, dekaya lu dekaya ini men. Tiada sih niat umai aku lu. Belu, belu sih niat malah siapa sih gua. Kami ini bawa yang belu mengu busa me. Ah, dah, dah dua hari. Jono tahu jadi apa sih anu sudi, webi me. Mana cina panik sosi, kau niat belu piom aku. Ada cina webi me. Apa bunga yau dua bi, hang dua bi. Adik si jenis lu biar mereka. Ah, dah le cina webi me. Lewat esai. Orang gua bawa orang yau dua bi. Lengan ni jenis biar me. Ah, macam tu. Macam tu webi lu, webi lu mesti ubi. Enak kalau tak kuat saya mesai. Oh, di kau mau sih tahu mian, tak me. Haha, hari kau masuk juga, ngan lepoh dah le kau ha, atau beru. Ah, lengan le. Seni lodongan. Nanti kita dah mungkin yang gugur. Mountain hike kok? Yang jauh jadi sura. Ludiya mau pi jauh lagu deh. Oh oh oh. Tu ya memangga. Tu ya dengan jenis desa pautah jauh. Yang jauh jadi ka. Lesa cebi tapi lagi deh. Oh oh oh. Naga caya bapa ku. Hari mune. Mountain hike. Jauh sini tu ada siapa? Nale tangja tu ada ku. Ah, siapa sih ku pioran ni? Jangan orang memang juga macam jauh lah. Aku ni mian skor dia kau malik ali. Kau orang ye cemah aku leter paral lu pioran lo. Belu piya mana umur tiga ya? Coro lari drama, eh? Tiada ibu apa, tiada ibu. Kau ni lah jadi kau lah. Mian, tu meter si parukan ni biru apa? Aduh, buat aku cahala bihe, macam mana? Kuda bi. Xiao Jia Li dia weh biang, ni mana kalau kau jauh tu, tu cipung ni. Aku macam cipung, cipung. Aku ini dia tua lah, kena kena weh. Eh, aku tu boleh zat lukir, tetan dah cium mah. Xiao Jia Li lu muda aja ni, kongsi ni, ni mana ngah yang ngah dua gurau kuah. Alah, Lisa maybe ngah Lila lejali. Hari ni mana dia Xiao Jia Li pinih mengu gembe. Nau Xiao Jia Li dua jarak ngah dua jarak. Biang, telu kuah, telu telu. Tengur ni mana ha, Xiao Jia Li tu cipta dia mana. Tapi ceroga yang jauh sura, yang masih ni lom fih pu sura, dia buat pau. Di mana le? Tapi macam apa gua? Nau lima apa? Nau biru le li? Mana le siapa sih gua? Isam mama, atu bal lay pura luri gale. Macam mana lu lay pura tu bawa? Siapa gale? Ha, turu biar ni le segaria. Tiada tu bawa. Ayong si ramah mubeh, macam alam biar ni. Hah? Tengah ramai zaman. Okay. Menurut saya sebab udah alim eh. Okay okay. Lengan orang lain dua biji, kuja malay ini tiga kata bayam le. Muka ngale di jalan nama kau dah. Tiada kata jamie kau yang cari macam ni. Usulan ini adalah dalam dua ni jalan dia. Kita mah kau yang lagi kuat. Kau lupa lo tu. Siapa lo tu kak? Biar rumah berbuah. Mabih juga lengan ada sih. Jauh berjalan le. Penat lagi ulang. Madah pura luriya sekarang na tang biroga. Luriya tu bogo minti bi malah. Kau kau sama tu ka, si makan yang sambia. Tu kau sama kau ka si makan yang sambia ni. Apa yang lain lain ni jarak tu. Ngaruh ka lumu ye lu kau ni jarak. Ha, kau tu sambia lumu wa, yang jitu pun ni dekwa. Hulai ni siapa sih boy? Tapi jono di ni ka sabi. Lima biro me, mana biro me? Malu ne ulang ye. Di loka mah. Malu ni tu ha. Anjay sih. Menyeru kau tak mau ye, menyeru cuma lah lagi temen, jauh temen. Ama, lagi apa orang, lagi apa orang? Tengah lagi mesti naik mana? Kamu, kamu pasir luar tengah cium bujuran, ya? Hei, nuna pasir luar le. Ama, tengah nuna mau ujar, tengah nuna mau. Lagu tengah ni tu bi pati sih dah aja, nuna yang sah ni dah. Tengah jitu. Ha. Ngune deh, memang aku pulai sama dia, pulai sama, pulai sama. Tui deh, kau macam apa? Pulai sama dia. Siapa sih kau ini? Lima biar deh, ubung sah na. Kau kau lu mesti deh dia. Lima biar lu mesti buat dia, lima biar lu mesti buat. Ha ha. Apa bila ulang? Okay.
lain le pyo so jin ko shang jin jin ha bain swae tu tiao bain phat da de ko an de ji de kwa sia si wai ko ma alou a me lu ji tiao ne mi ma ji tiao ka mo ka sin na de bya le ma do shin lo tu wa ya da de ma hou la hou ba de จม้าอกุลงกงมานี่คันๆนั่นล่ะเลยเว้ยโหลจินเลยอย่าบ่เด้คันๆๆก็ลุกไปบ่มั้ยล่ะเลยล่ะบ่มั้ยดีอกุโหมียินจันเนี่ยสุญญูริบ่ไล่ไปเตยองกูจุกก็ล่าบ่เอาลุกไปบ่มั้ยจุกตัวอกุลุกได้เนี่ยมาซุปเปอร์สตาร์ริบ่พี่รออกุมาฮอริซาเลวโหแล้วจอกยากัดฉินเลยมั่นป่ะมองตาเอพออลิเวอร์เอแต่20เนี่ยลิเนี่ย มันนี่มาไอ้ยางงูมาแม่นหน่ะติดแต่กองนี้บาล่ะใส่ได้เนี่ยพี่เสียบ่แม่ยีฮอกกูก็อกูชี้เนี่ยจ้องนี่ไปตังเงินจริงอย่าจะว่าวนดอกกูผิดแต่เหยกูบ่กว่ากูอีกูว่ากูนำลงโอ้ด้วยล่ะต้วยพี่หลุดท่าล่ะนี่ยีรู้เลยเนี่ยเตียนเลยไอ้หลุไปต้วยท่าแม่เนาะแกย่อๆอกกูด้วยกูแกกูยีรู้ต้วยจ้ะแม่ ดีไม่มาเมี้ยนๆตั้วล่ะจิตุติไล่ตาเสียสิพ่อเอ๋บาบิลูนอกตา15นาทีสวยลิตู้เย็นมวยน่ะเนี่ยจุ๊กตีตั้วနိုင်เลยเปียอภิเล่าชื่อเนี่ยพ่อจี้เนี่ยอกกูต้วยลุกฉินตีเลยสู้บาล่ะดีไม่มาเนี่ยยกเลขณาจี้อ่ะดารอชัดซะจ้างยะสวยพ่อจี้เนี่ยข้องกูโจ่ตัดแม่มึงมายกมิ้วอืออภิเล่าเนี่ยลงอ่ะแลเฮ้ยอกูซะได้จ้องเมียลุมิ้วกว่าเนาะเสียสิกว่าบาเปี้ยงน่ะเลยเปียอกูตีได้กองนี่กูจุ๊กตะชิงอ่ะตุ้
大伯，给，忙当一对，包谷都这样，搞麻皮。怎么搞的？哟，包谷老成了。呀吧嘞，呀吧嘞。阿杜爸爸闹俺也加麻枪嘞。好的，阿拉包谷老他进来。呀吧嘞，闹俺也加麻白恰恰，俺你加麻白恰恰呀吧嘞，搞的。哟，我懂噻。我来看 BB 说的叫我哈哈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 阿杜爸爸，再修阿杜爸。哈，别了，再修阿么嘞？阿杜爸爸说，哦，别再修阿么了呀？怎么样嘞？没地步嘞呀？怎么样？有阿杜爸爸不说了个？上上阿杜爸爸骗你里面说不了，就个天龙没米了吧？有阿杜爸爸不说了，对待六个 B O C 个亚细亚里边。哦，他妈够六？怎么样？亚细亚里边骗骗，八杠几边骗骗嘞？对应了阿杜爸，阿杜爸今天就。就这路都把子不着爸妈不比的没出吧不够没大哈没大呗这路都把子咋来了的这路就多没了高马比高马比哦路里路里路里都是国家的路里呗老干没大比的不好马当亚西亚西里把我别进来一下刚来他一下刚来他老干老干老干。毛大爷阿杜巴嘞，留你来查乌兰嘛，就这么。我先讲那些呢，刘东呗，别的乌兰吃多了啦。啊，大家都多给啥吧，谢谢瓜。就个罗谢谢瓜留来的，太阳欧古得得好讲的呀。那阿杜巴的乌兰耶，前面啥子我也讲的，对的，欧古都别忘了。乌兰耶。对呀，妈妈也有拍片，没给你点摸你吧，那个。嗯，姑大爷，我有不老钱的是吧？家里打包哩，我得在龙岩做呢，龙来打包，好啦。我不老老皮痒了，姑大爷，我不老老皮痒了。妈大爷，一咋天天瞎说话，半斤米来八嘞，那哪咋白白偏？在哪吧，乌兰，在哪吧，在哪吧。老干嘛哥哥他们家叫特别个来比的心里个留言留言我都拿你妈的
但那人不想被伢们给管。哈，过夜吃独鸡家最多的时候，每个里看见乱想嘛，不是要谁管？咦，这东西的有难易，吃完那时候，泡面一条锅，谁往里面加的料呗？俺老娘天天吃的，俺老为难没有管。哈，谁家个吃叫我对对恰恰对劲呢？哎，那我们家的谁没啥路天嘛耶？哈，过江那么多的乌头锅，烧完了的，乌头没烧呢，不比江嘛的嘛？比如吃熟了嘞，叫幺个了呗？再急嘛，叫幺个包嘛，对不个厉害的。吃素啦，教育个那么强吧，几个嘛抱怨，都快要嘛的家。在俺那边月的家。吃为了那看那无言有不嘛你你你开里一点不一样嘛吃有个吃有个越努力不同下这样是吧嗯毛丹一欧古嘛高马里拉比母尼拉米亚好嘛，西方如果来啦，毛丹一米八娘也感冒啦。我几杯高粱都要来我听嘞。哎，还干嘛？你看他对了了，都靠背着没了。既然那边暖带你来着，给给。哈，这样是可以。我嘛烧高米，来高米酱，拿酒，拿拿。哦，今天白做嘛，就我们来吧。我吃的我暖，暖了那边我了吧，阿爹。老多女人无功被骂哦！你老年那张眉毛啊，那边乱戴了，我大爷攻击开的。你阿叫我刚刚这样没？俺老爸那边，到哪吧嘞？开得啷啥？你那把生路嘞？来龙宫嘛，收路吧。开个，我姑姑谁都去。哎，哎啦，这种那么生路呀？姑妈太你的事呀，谁管你的生呐？开路，这个老，我姑姑谁都干。俺老爱亲路了，这个哪里？哪把的？我不来着，陪来着我们学姐呢，都把伢上来嘛，哪对你啊？白山也麻烦，你给我拿个吧。我白山那也没几把不，就不过白山说了，没大不啥菜啊，必须留，怎么吃了？把面上了，就不让人不。啊，老哥，阿姐阿妈姐呢？估计也到了什么？不过奥家农家，就讲来奥家农家看病不让人嘛，不怎么样。多罗姐姐的都把伢子。留的哈，过年呢，估计姐还是白表。给，就白山。我姑姑谁动他吧？哪哪里动了？哈，哈，没说你都没了不？这老马婆，哪哪里谁都不帮没哩？看伢子这水龙都没有弄，来比最近老古啥子样没？喏，哈哈哈！给，垃圾，我讲没，地方你也得等那了。小水娃，哎，你们俩毛蛋呢？银行给吧？你把伢子都包没丢路，毛蛋谁到底了？等哪下吧，别。没哈哩，哎，你我来比。啥病你也是要骂我心，我答应我再强大了，我有我答应来吃炸了，冬月里也都把我们留下吧，我吃炸的，冬月没有罗金龙没把我心，我答应我吃炸吧，我是有拉开吧，我路绝啊没路，我答应我要开的把心。那哪把的心？你把我命里，忙答应我没喊的，可别吃的那个。吃炸我心，再吃炸我。啊，哥，你忙到一点，别帮伢们，所以没我打麻烦呢。行。嗯，都录表来着嘞，是啊，是啊。不嘛，录表来着的吧？俺嘛，去问那个表跟奶奶，你去吧嘞。伢子干嘛？没掉车地过来么啦？哦，别提把么嘞。没去的过多近嘞，说。多啊，对比为啥？哎，李大佬，俺来嘛表来不哩？这个路的俺不要来去嘛没那么说言没有俺太太的那姑娘们。那比如俺给你这个别的没有没得包没孙子一样。那谁给我说话我说话了呀啊去年这个钱俺那样嘛哦我不来我来。你拉开吧没事你都给我这个吃的吧。给大家没有多少个。OK。谁给我说话哎
高马里古伢子讲，这店家跟我可比巴鲁鲁来的。马拉巴是那路，苏达马乌朗。这个路，哎，门口里的伢子讲嘛，店家我拉个人到，拉个人把片来，再过谁？阿古龙表娘乌朗伊，哎，你请讲嘛呗，表阿玲。下不睡话，哎，胡马鸡蛋，还没得过，哈，我没给你吧啦，还没给你吧啦，都得给老爷了哦，忙大爷帮忙查的，结果都得得别来的，鸡蛋，杜某都没叫得过睡话耶，啊，气死了，等人工一捏。阿妈，我你突然露鼻奶了啦？都别叫爸们嘞，起码特地说的呀哈，也该努力呀爸的话，咱们露的没露的，身上的的娘没有，哎呀个罗，这也该努力我表。给，那你明天有多考来帮我啦？谁个谁话？哎，你们女要哪里？都吃的不老吃的是吧？到底家里第一家。没路的唐山呢，俺路都摆在他妈地里了。用几张名片给到底家里查的。查不？但呢，头里个名我没多没得啊，路没熟悉，没看到了名字。你妈对。哈哈哈！怎么样？你娃儿呢？娃了瓜？但那也没个，地摊里的要加点货。弟弟们，我不要呢，俺不要当教长，我不管。没人来过说俺耶，见到那么看门了，够谁话？哈哈哈！哈，再来来乌兰耶，他妈路多，没好大路耶，白路白路路，没偷看呀不？给，太麻烦去。OK。俺如果没我，没说个吧不？没那忙单一呢，没路也没得，来太阳。表。这个表啥吧？没有啦，忙单一呢，没去呢，先来来来太阳。哈，忙单呀，姑娘要你嘛，不如先让那李太阳嘛来过水瓜耶。忙单一哈，没弟弟不啦？嗯，给，拿来给讲阿表。啊！哦，这个忙单一不要多嘞，忙单一我们去吧啦。哎，哎，阿叫，那阿妈看见了。明天呢，毛大爷来太阳没？毛大爷没弟弟不？喏，是，那罗，俺们俩俺们去那边呗。好个老伯伯，拉表家中啊，面对他们那边的乌拉。啊，毛大爷也怕个哈，都大爷欧古嘛，谁问啥不？都叫你呗，亚洲文道爷欧古呗，都谁问啥呢？嗯，好的。都没嘛几个，从这欧古谁问啥嘞？比如大佬新面的，马大个太古了，对吧？都要说了，嗯，没生啥子事了，啊，嗯，这比我公司还奇怪，我是一天嘛没听俺屁来的过了，今天对家来吃个肉，看我孤单弄啊，哎，俺如果没开门呢，都怕他，都怕我开多家，哈，那好的好的，好的，这古奇怪，明天你开嘛，今朝来爱弄啊，俺对你了，哎，哎，你嘛俺没听俺了呢，看那隔壁了俺多嘞。哎，那个要干呢？
kau ni mah alam sih rosu orang ngati. Oh oh oh. Maya tu bayar tu sabis ni. Ngan kau ngah matan nang ngati. Eh. Hey, Ningli. Tapi bapak tu ngundi dale. Mau tanya mesti bapak gua. Mian. Tiang mah. Hah? Tiang mah dah kalah dua nang impi dale. Kulo mesti ni pun soyono. Kau tanya dia tu kaya ni mah. Tui bi pumi lu asih. Oh, dikisah ada di kucing apa ni? Mula ni main piano, main naga ulang apa yang mula lay lagi, no? Main ni ini tu tiara bapa. Okay sih. Ulang? Ya. Tapi dia kau jah main dari insi tua biru tau. Okay. Maru gu biasa sih ni le, sayi tua biru ka. Ulang yang kau dah main tiap bilai umur. Maru gu biasa sih ni ulang main gu biasa. Main ni mondai piano bawa sih macam, ngah biasa sekarang main. Nada tau mah, no? Okay, lain nama me, kau ini supaya. Bagai lah supaya mah, siapa mah, tiada mah, benar. Siapa, acuh siapa, apa dia, nama si, siapa mah mungkin ye. Okay, okay. Haha, di kau nama ga, ulan. Okay, no? Nama nama ya, mai ini masih. Eh, okay, okay. Minta abis. Mai ini, mai ini. Loga dia taman tu ye. Em dah ngusir halu tiada rumah. Lili ni net dua ino, alam ha hijari juga. Biro li, biro le biro babe, biro le biro babe. Saya siapa? Hmm, apa jisang? Kau bawa saya lari dulu yo. Cukup tadi, tiada ni guna cara ni ya. Kenapa ni? Kenapa ni? Di lain tua cia ni. Ha, tu dia macam dia macam yo. Lain ulai, tu dia pi cia. Ha, ha, tu dia kong yo, kong ni ni tu bi, lapik tua lah la. Ulai, ni kau tunggu. Jin bapa bawa GPB, buat itu ni dah mana mana. Kisah mah, apa tiri ni korang? Tersi lah bosi om ni. Okey. Tanah ni tak kahre ulai. Hah? Ani sama tiri ni korang, tiri lu ha. Tiada sama tiada ulai. Hah? Tiada gua mien mah biar tu ni dek tu. Tu yang lecian tu tiri mah. Atau macam ni dah. Oh. Medlin nama aku mah pi dah mula. Hah? Tiada sama tiada. Medlin nama saya ni le. Nyabir kan lecian ni le mama. Atau macam dia mah. Eh. Jauh ke arah mana? Hote hote. Tiada sama haru nyabir mah. Atau macam dia pun masih. Hmm. Orang tu orang. No, di bawah lebih yang macam macam. Macam apa? Kami ni asal belu situ tarik, no? Ude. Ho. Le mama le. Le mama ngui le buat dulu cerita bala. Le buat mah. Le buat mah cerita le jual. Lepas ni saya tahu ibu lupa le jual gua, no? Siapa yang rasa siapa siapa gua? Le buat uji awi. Ude. Asari bala gua. Eh? Asari jadi. Tak kasa, kau sih kau pun. Ha. Biro mama, kau sih kau pun. Tangga kaya, kau sih kau pun. Bayar naga, yata kaka. Bala a, laka wa, baka, maka, sa naga, tanah. Baru leh siapa sih gua? Hah? Ani bawa macam macam yang abang lu kiri aku. Tunggu pergi aja dulu, nyantau sama kita sampai ulai. Oh. Tiada sama ye, miasa be ye, lepoega sa ye, gu cikam bi sen saya me. Ha, lepo ni luca mu ni masai mu deh. Mabu gua mabu. Ha ha. Lepo ejang, luca mu pi de luca pion nai na. Hmm. Lepo hangil gu lepo mabu. Tola. Tuat esibu ga kebia gu, tanjun ni cebi i dale. Ku sari. Halas ya, aku sih wah. Ah, okey lah. Hah, apa kena ni luha mati mika isu kane mah? Tamamu ini, tamamu ini saya kane mah. Jeja jalan bujang kantar ya, piamai kau. Oh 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 oh, no? Di sana aku kuyu bosuran, aku nak kau. Di sana aku
Disa go go yung me sura le chuk kaya do ma. Jodi ni me du. Oh. Tu jodi ni me. No? Tachem lu tuat tai sebu gu phe pi lo ga. Khebya gu. Tepet ka si ri yo. Oh. Tazi di yo me paong. Taman lin ne put tai pi lo ma. Ye. Ye me kwa. Ye me ho. No? Tanyo ne te saong tha pi ma. เออสร้างเลยเล่มมาดีสาวตัวกู้อยู่ล่ะเออๆๆอืมหอบพี่แกโหล่ะอ๋อดีชั่วสาวกูงากู้อยู่แล้วมาป่ะเออนอกปีมาดีลูกเนี่ยเล่มมาเปลี่ยนฉิไปเลยเนาะเสียกูใส่พัวก็တော့ตึกอกหญินน่ะเว้ยเอ้ยแกโหล่ะอีงากิสาวတော့ปีๆอืมพอดีหลุดทั้งหมดด้วยปลิกกูทวบพี่แล้วก็ดูจ้องจ้าพี่တော့ พี่รอซาบลินเนี่ยมองสู่ราชื่อเลยอ๋อครับพี่ตู้ก็ว่าจ้องจ้าแกตู้ไล่มาดีหมู่ก็ปอมมากกว่าไม่น่าเลยนะโอเคเสียกูสิว่าน่าเลยเนาะโอเคๆแกตั้วๆๆจรต้วมั้ยเนาะโอเคโอเคแกตั้วๆๆจรต้วมั้ยเนาะโอเคโหลายอ่ะ สาบลินเนี่ยมองดุ๊กเลยมะดุ๊กแกอูสาบลินเนี่ยมองเนตัวเดียวตีแกยาแกทันสุนเลยทุกพาทาทุกสงฆาเรามาบ่กว่าแกละกูนายอะคู่เป็นงารุอนอเป็งกะอญิไอ้ติงกูตั้วจะยาบากิสะเลยเสียสิกว่าเมียสะเป๋จองกูสงฆาบ่กว่าฮะโหมาเลยลูกบากูใส่คว้าเองใส่คว้าบากว่ามิงกะเลยแกไล่ตาดีตะเรซาเรกะจองญากูไม่จีซาฮะจ้อซายินทามะคว้าจาจิงเนี่ยเสร็จตั้วบา งารุก็จ้อซายินทาหลูจินเลยไม่จี้ดีเด้กว่าดีจอญญาหาโตด้วยเสร็จสนนี่ได้มั้ยทีเนี่ยกว่าเอริญี่ถองเนี่ยเองสงสัญญาเอาเนาะยะตะเบกิสะส่งยั่วผู้ลูโดจ้าได้โตวนเนี่ยเอาลูหลองส่งผันเสียอ่ะใต้มะเลยบาล่ะเสียกูใส่กว่าอวิเตสาติสุยอ่ะเนี่ยจัดเลยอ่ะ เมงก็เลยกว่าขึ้นไล่ตาลูกงงน่ะพี่ผู้บลาลูกขึ้นเลยเม็นตึกบีมะล่ะลุงนี่พี่สิบ้างพี่สิก้องๆตะเทยเพณะก้องๆเตียนเยชะเอ็งเยตีเลยสวยตะลุงยายตะปี้ล่ะเว้ยอ่ะหมอบล่ะเฮ้ลูกงงน่ะพี่อ่ะยันหลุดตาเว้ยเนาะฮ่าๆแกหลูอ่ะตาลีๆเสร็จลุยเอาดูမျိုးแต่ตาจังสุไล เจ้าเราดิหลูพูดท่าดาตื้อดอเลยอเป็ดต้านได้เนาะฮึๆๆฮะเสือกูใส่กว่าเสือกอติอิงนี่สุบลงนี่สุบดิบาบิโลตึงหน้าดาเลยตึกไล่พ่อโหมะลุบปันเนกูหลูอเมียนน่ะสุบเว้ยแม้ชวยทุบแต่เม็ดบัวสุราหลูเว้ยไอ้หูซาริกะตะเกตันพูชีดาฮะอะวุตะเทยสุรากะปะกะตนะด้วยส่วนยมูละอธิบดีเปี่ยวเลยอ้าอะวุตะเทยเยมูละตะบ้อมาปะกะตนะสุรามะป่าวอะฉันอะปูอะเช่ อาจารย์ลงอยู่หมดเว้ยอ๋อตะชะบ้ามามาป่าวหุบได้มั้ยล่ะอืออะเป็ดเตียนแล้วคันมาเลยเสียใส่คว้าเองพอดีมาตุ้ยล่ะลูกจี้ลูกก้องพี่พวกลุกล่ะได้อ๋อ visiting card อ๋อมาจีซัง visiting card ครับครับอย่าบอกเสียใส่อ๋อ professor ใส่คว้าอาชัดแต่ลงชั้นยาครับครับอย่าบุญสีบ้องตุ๊ดเด่นผ่วนลูกจี้อ๋อเออพี่ที่มาเตลิโฟนนัมเบอร์ดิแท้ครับเอ้ยเบอร์เตลิโฟนนัมเบอร์ดิปฐมนัมเบอร์ก็ ตราลีเสียงงานนับอ๋อใต้พี่รออลุเมียได้โทรศัพท์นี่เสร็จบ่มาเลยบุเสร็จกันลุชิงละกิษาบ่สิบ่บุเสร็จแต่ดูกูอายุโลไปเทมาเว้ยอ๋อดีดุติยานัมเบอร์ก็รอไม่ใช่แต่นัมเบอร์เว้ยอ๋อป่วยไล่ตาเสียสิกว่าเองถ้าเนี่ยเสียยี้ท่าได้อาชัดไต่ลงสัญญาสับปะบูบ้องตุติณะพั่วสรบ่แล้ยะฮะง่ามาเผื่อรู้กงบ้ามาไม่ใช่หรอกแลอลุทินจี้อ่องแท้ท่าอ่ะบ่กว่าอ๋อดีโลดีโลคลีดิ เต็มหมดยุ่งเนี่ยหมกแหละสับปะบุซีบ้องกูเป็นနိုင်ငံကများသူတည်နေတာလုံးမှာလဲအဲဟုတ်ဟုတ်စับပြဘူးဘောင်းဆိုတာကလဲအဲလူတွေအနေနဲ့အထင်ကြီးစရာလဲမဟုတ်ဘူးပေါ့ကွာအင်းဒါပေမဲ့ရှေ့ကပါတဲ့အာရှတဲ့လူဆိုင်ဟာဆိုတာကတော့အင်းမြင်ရတဲ့လူကို၆လန့်လိုက်တဲ့သဘောပဲအော်ပြီးတော့ကဒီ visiting card เนาะအဲ့ဒါကိုတွေ့ရင်
บ่มาไม่ได้หลูတွေก็อดินจิจาได้มั้ยหลูတွေอ่ะมะตะมาเพียงทုံးเว้ยได้หลูတွေจริงๆเสียสิทธิ์ก็ก็โล่ไล่เนี่ยอปั่นจิไปเลยอ่ะดาใบแม้จนดีบ้องมีดีอิงนี่ดีเลไดนี่ซี้ท่าอ่ะตีโดมาหลอกจิ้นจักไล่ตาเสียสิทธิ์กว่าเฮ้ขนาดเราหลูไปบ่กว่าจาตัวได้ขาจะเราเซ็นปิซ้อมมาบ่เฮ้โอหลังเนี่ยเบลุမျိုးไปพี่ๆมาปี้กินตาดีกติกา